ဆက်ပြီးတော့လေ့လာမယ့်သင်ခန်းစာ unit 37ဖြစ်ပါတယ်37ကတော့ IT it ဆိုတဲ့စလုံးလေးအကြောင်းသူ့ရဲ့အသုံးဖြစ်ပါတယ်it ဒီလည်းရှေ့မှာသင်ခဲ့တဲ့ there လို့ပဲသူလည်းအရန်အသုံးတဲ့တဲ့စလုံးလေးဖြစ်တယ်ထိုဟာလို့အဓိပ္ပာယ်အဓိပ္ပာယ်ရှိတော်လည်းပဲတချို့နေရာတွေမှာထိုဟာလို့အဓိပ္ပာယ်မဆောင်ဘူးthere လို့ပဲဆိုတာလေးအကြောင်းကိုဒီသင်ခန်းစာမှာကြားမှာဖြစ်ပါတယ်section A section B C ဆိုပြီးတော့၃ပိုင်းပိုင်းထားပါတယ်section A မှာနည်းနည်းလေးသူကရှင်းတာလေးများပါတယ်ဘာပြောလဲဆိုတော့ we use it for time day distance weather လို့လေးချက်ရေးထားတယ် it ကိုသုံးတဲ့အခါမှာ time အချိန်အတွက်သုံးတယ် day နေ့အတွက်ဖော်ပြဖို့သုံးတယ် distance အကွာအဝေးဖော်ပြဖို့သုံးတယ် weather မိုးလေဝသအခြေအနေလေးတွေကိုဖော်ပြဖို့သုံးတယ်ပြန်ပြောပါမယ်အချိန်နေ့ရက်အကွာအဝေးနဲ့မိုးလေဝသအစတာတွေကိုဖော်ပြဖို့သုံးကြတယ်အဲ့တော့အချိန်သုံးတာလေးကိုကြည့်ပါအချိန်ကိုဘယ်လိုသုံးသွားလဲ what time is it ဘယ်အချိန်လဲလို့ဒီလိုမေးတာဖြစ်တယ်အဲ့တော့ထိုဟာဒီဘယ်အချိန်လဲလို့ဘာလာပြန်စေရမလို့ပါဘူးit ကတော့ subject တော့မှန်တော်လဲပဲဒီမှာထိုဟာဒီလို့သွားပြီးတော့ပြောပြစေရမလို့ဘူးအဲ့တော့ဘယ်အချိန်လဲလို့မေးတော့ဖြေတဲ့သူက 8:30 10နာရီခွဲလို့ဒီလိုဖြေတယ်ထိုဟာဒီ10နာရီခွဲဖြစ်ပါတယ်လို့ဖြေစေရမလို့ပါ it's late နောက်ကြတယ်သူလည်းလားတူပဲထိုဟာဒီနောက်ကြသည်လို့ပြောစေရမလို့ပါဘူးit's time to go home အိမ်ပြန်ဖို့အချိန်ရောက်နေပြီလို့ပြောတယ်ထိုဟာဒီအိမ်ပြန်ဖို့အချိန်ဖြစ်ပါတယ်လို့ပြောစေရမလို့ပါဘူးအဲ့တော့အဲ့လိုလေးပဲမေးပါမေးလို့ရှိရင်ဘယ်အချိန်လဲ10နာရီခွဲနောက်ကျနေပြီအချိန်အိမ်ပြန်ဖို့အချိန်ရောက်ပြီစသဖြင့်ဒီလိုပဲပြောပါ idea ကထိုဟာလို့အတိတ်ပဲကောက်เสียရမလို့တဲ့အသုံးလေးတွေဖြစ်ပါတယ်နောက်နေ့ကိုသုံးကြည့်အောင် day ကိုလည်းလားလို့ပါပဲ what day is it ဘာနေ့လဲလို့မေးတာဖြစ်တယ်ဖြေတဲ့သူက is Thursday ကြာသပတေးနေ့ဒီလိုဖြေပါတယ် it's March 16မတ်လ16ရက်နေ့နောက်ကြောင်းမှာ it was my birthday yesterday မနေ့ကတော့ငါမွေးနေ့ပါဒီလိုလေးပဲဖြေသွားပါတယ်အဲ့တော့ပြန်ပြောပါမယ်ဘာနေ့လဲကြာသပတေးနေ့မတ်လ16ရက်နေ့မနေ့ကတော့ငါမွေးနေ့ဖြစ်တယ်လို့ပဲပြောပါတယ်ထိုဟာဆိုတာတစ်လုံးမှထည့်အောင်ပြောပါဦးနောက်လားလို့ပဲ distance အကွာအဝေးကိုဖော်ပြတာလေးကိုကြည့်အောင် our house ဆိုတာငါတို့အိမ်ပေါ့ downtown ဆိုတာမြို့လယ်ပေါ့တို့အိမ်နဲ့မြို့လယ်နဲ့ဘယ်လောက်ကွာပြီလဲဆိုရင်3 miles ဆိုပြထားတယ်3 miles ရှိတယ်လို့ပြထားတယ်အဲ့တော့ဒီအကွာအဝေးလေးကိုဘယ်လိုသုံးလဲကြည့်မယ် is 2 miles from our house to downtown ငါတို့အိမ်ကနေမြို့လယ်ကို2 miles ရှိတယ်2 miles ဝေးတယ် how far is it from New York to Los Angeles New York ကနေ Los Angeles ကိုဘယ်လောက်ဝေးတယ်လဲလို့ဆိုရင် is it နဲ့သုံးတယ်ဒါမေးခွန်းမလို့ is it သုံးတာလေးဖြစ်တယ် is it ပေါ့နော်အဲ့တော့ is it လို့ဖတ်ကြပါတယ်အဲ့တော့ how far is it from New York to Los Angeles New York ကနေ Los Angeles ကအကွာအဝေးကိုမေးတဲ့အခါမှာလည်းဒီလိုပဲ it နဲ့သုံးမေးသွားတယ် it's a long way from here to the airportဒီကနေပြီးတော့လေဆိပ်ကိုခီးအဝေးကြီးပဲ it's a long way it is a long way ပါ we can walk home it isn't far တို့အိမ်ကိုလမ်းလျှောက်နိုင်တယ်it isn't far မဝေးလှပါဘူး it is not ပေါ့နော် it isn't far ဆိုတဲ့ဘောကအဲ့တော့ we use တဲ့လို့သုံးထားတယ် we use far in questions question တွေမှာ far ဆိုတာလေးသုံးတယ်ဘယ်လိုသုံးမလဲ is it far ဝေးလားသုံးတယ်negative ပါလဲအလားတူပဲမဝေးဘူးဆိုရင်လဲ it isn't far လို့သုံးလို့ရတယ်အဲ့တော့ question တွေ negative တွေမှာဒီလိုလေး far နဲ့သုံးတော့လဲပဲတဲ့ in affirmative sentences ရိုးဝကြတွေမှာတနည်းပြောရင် positive ဝကြတွေမှာ we use a long way far ကိုမသုံးပါဘူး a long way ဆိုတာလေးနဲ့သုံးတာရှိတယ် we use ကျွန်တော်တို့သုံးတဲ့ a long way ဆိုတဲ့အသုံးလုံးကိုသုံးတယ်
far လို့မသုံးဘူးဥပမာဖြင့် is a long way ဒါဆိုရင် it is ဆိုတော့ဒါ positive ဝေကြတနည်းအားဖြင့် affirmative ဝေကြဖြစ်တဲ့အတွက်ကြောင့်မလို့ far လေးမသုံးပါဘူးအဲ့တော့ဝေးကွာရဲဆိုတာဟာနော်မေခွန်းနဲ့အငင်းမှာတော့ far နဲ့သုံးတော့လေ positive မှာတော့ဆရာတို့နော် long way ဆိုတာလေးကိုသုံးကြပါနောက်ဆုံး weather လေးကိုကြည့်ပါဦးမိုးလေဝသအနေအထားလေးတွေကိုသူဖော်ပြတဲ့အခါမှာ it ကိုဒီလိုလေး positive သုံးတယ်ကြည်ကြဆို it's raining ဘာပြောတာလဲဆိုရင်မိုးရွာနေတယ် it isn't rainy မိုးရွာမနေဘူး is it snowing နှင်းကျနေသလားစသဖြင့် idea ကိုဒီလိုလေး positive သုံးတာတွေ့တယ်နောက်တစ်ကြောင်းမှာ it rains a lot here ဒီမှာမိုးတွေအများကြီးရွာတယ် it didn't rain yesterday did not rain yesterday မနေ့ကမိုးမရွာခဲ့ဘူး does it snow very often ခဏခဏနှင်းကျလားဆိုတဲ့အသုံးတွေပါပဲ it ကိုသုံးတော့တာတွေ့ပါတယ်နောက်ဒီမှာကြည့်ပါဦး it ကိုသုံးတာလေးကြည့်မယ် it's warm it's cool it's nice it's cloudy it's windy it's sunny it's clear it's dry it's humid it's rainy it's foggy it's dark etc နော် it's ကိုဒီလိုလေးသုံးသွားတယ်နော် warm ကအလုံးသိတယ်ဘယ်လိုလဲထွေးတယ်နှွေးတယ် hot ဘူးတယ် cold အေးတယ် nice တာရတယ် cloudy နော်တိမ်ရှိတယ်တိမ်ထူတယ် windy လေတိုက်နေတယ်လေထမ်းနေတယ်နော် sunny နေသားတယ် clear ကြည်ကြည်လင်းလင်းရှိတယ် dry ခြောက်သွေ့တယ် humid ဆူဆွတ်တယ်နော် rainy မိုးတွေဆွေးနေတယ်မိုးတွေဆွေးနေတယ် foggy နင်းနေဆင်းနေနေနော်ဝေနေတယ် dark မှောင်နေတယ်ဆိုတာမျိုးပေါ့နော်အားလုံး adjective တွေပါ hot ကစပြီးတော့ dark အထိက adjective စလုံးလေးတွေကိုဒီလို id it နဲ့တွဲသုံးလို့ရပါတယ်နောက်တစ်ကြောင်းမှာလည်း it's a nice day today ဒီနေ့တော့တာယာတဲ့နေ့ပါပဲလို့လည်းမိုးလေဝသအခြေအနေလေးကိုဖော်ပြမယ်ဆိုရင် id ကိုသုံးလို့ရတယ်ထိုဟာလို့ဘာလို့မပြန်ပါနဲ့ဟုတ်ပါပြီဗျာကဲတော့ဒီမှာ compare it and the it နဲ့ the လေးကိုနှိုင်းယှဉ်ကြည့်ကြစို့နော်ဒါလေးတော့အရင်ကကြည့်ရနော်တခြားကြည့်အောင် it rains a lot in the winter it rains subject it verb က rains နော်ဆောင်းရသည်ဆိုရင်ဟုတ်လားမိုးအများကြီးရွာတယ်လို့ဒီလိုသုံးသွားတာနောက်တစ်ကြောင်းမှာ is very rainy in the winter ဒါလည်းအဓိပ္ပာယ်ပဲဆောင်းရသည်မှာဒီအဓိပ္ပာယ်ပဲနော်မိုးတွေတီးထန်တယ်မိုးတွေများတယ်လို့ပြောတာ it is very rainy ဒါကြတော့ it is က rainy ဆိုတဲ့ adjective နဲ့သုံးသွားတာဖြစ်တယ်အပေါ်က it ဆိုပြီးတော့ rain ကို verb နဲ့သုံးသွားတယ်ဒီတစ်ခါ rainy က adjective ဖြစ်သွားပြီနော်ကောင်းပြီဒါအဓိပ္ပာယ်ဒီနှစ်ကြောင်းကအဓိပ္ပာယ်တူတူပဲနော်နောက်တစ်ကြောင်းဆက်ကြည့်လိုက်အောင် there နဲ့သုံးပြသွားတယ် there is a lot of rain in the winter ဟုတ်လားဆောင်းရသည်ဆိုရင်မိုးတွေအများကြီးပဲလို့ there နဲ့သုံးသွားပြန်တယ်ဒီမှာ rain သုံး rain တွေ့လိမ့်မယ်ပထမတွေ့တဲ့ rain က verb ကရိယာပါနောက်တွေ့တဲ့ rainy က rain ကဆင်းသက်လာတာဖြစ်တဲ့ adjective ပါနောက်ဆုံးတွေ့တဲ့ rain ကတော့ noun ဖြစ်ပါတယ် rain ကိုဒီလိုသုံးမျိုးသုံးပြသွားတဲ့အခါမှာ id 8ကနှစ်ခါပါပြီးတော့ there ကတစ်ခါနဲ့သုံးတာတွေ့ပါတယ်အဲ့တော့ there is a lot of rain in the winter ဟာလည်းအပေါ်နှစ်ကြောင်းနဲ့အဓိပ္ပာယ်တူပါတယ်နော်သို့တော်လည်းပဲသုံးတဲ့အခါမှာတော့တတိဝရိယနဲ့တော့သုံးဖို့လိုတာပေါ့ဟုတ်ပါပြီနောက်တစ်ကြောင်းဆက်ကြည့်ပါဦးနော် it was very windy yesterday မနေ့ကလေတွေအလုံးမဲ့တိုက်တယ်လေထန်ခဲ့တယ်နော် windy ဆိုတော့ adjective ပေါ့ဟုတ်ပါ id ကိုဒီလိုသုံးသွားတာဖြစ်တယ်ဆက်ကြည့်လိုက်ပါ there နဲ့သုံးပြသွားအောင်မယ် there was a strong wind yesterday မနေ့ကလေကျန်းတယ်လေထန်တယ်လို့ပြောတာပေါ့ဒီ wind ကြတော့ဘာ wind လဲ noun ဖြစ်တဲ့ wind ပါအပေါ် windy က adjective ပါဟုတ်ပါပြီဒါဆိုရင် id ကိုသုံးတာလေးတွေ၄မျိုးရှိတာကိုဖော်ပြပြီးသားဖြစ်သွားပါပြီအခုဆက်လက်ပြီးတော့ b ကိုဆက်ကြည့်အောင် b ကဘာလေးရှင်းလဲကြည့်ပါ it's nice to နောက်က back one လေးကတ်မှာပေါ့ dot နဲ့ပြထားတယ်နော်ကဲဟုတ်ပြီအဲ့တော့ to နောက်ကဘာလေးကတ်မလဲကြည့်အောင် it's easy it's difficult it's impossible it's dangerous it's safe it's expensive it's interesting it's nice it's wonderful it's terrible etc ဆိုတော့ဖြစ်ဟောဒီမှာ adjective တွေဘယ်ကစလဲ easy ကစတယ် terrible အထိ adjective တွေလွယ်ကူသောခက်ခဲသောမဖြစ်နိုင်သောအန္တရာယ်ရှိသောလုံခြုံသောဈေးကြီးသောစိတ်ဝင်စားဖွယ်ကောင်းသော nice တာယာသောကောင်းသော wonderful
ဝေယကောင်းသော terrible ဆိုးဆိုးဝါးဝါဖြစ်သောဒါလေးကို2နဲ့တွဲမယ်ဒီမှာ2နဲ့ .3 ခုပြထားတယ်ပတ်1တွဲမှာပေါ့နော်အဲ့ဒီဖွဲ့စည်းပုံလေးကအရင်ပဲသုံးကြတယ်ဒါလေးကိုသိစေချင်လို့ပါနော်ကဲကြည့်ကြဆို It's nice to see you again ဟာမြို့ထပ်တွေ့ရတာသိကောင်းတာပဲကွာလို့ပြောတာ nice ဟုတ်လားဘာမှတွေ့ကြတဲ့ nice အဲ့ဒီပြီးရင်တူလာတယ်ပြီးရင်ဗာလဲ verb 1လေးတစ်လုံးလာတယ် verb infinitive c လေးလာတယ်အလားတူပဲ it's impossible to understand ဟာသူမကိုနားလည်ဖို့ကတော့မဖြစ်နိုင်ဘူးကွယ် it လာတယ် is လာတယ် impossible အဲ့ဒီလာတယ်ပြီးရင်တူလာတယ်နောက်က verb 1လေးရပါလဲ understand ဆိုတာလေးလာတယ်နောက်ကြောင့်မှ it wasn't easy to find your house ဟောမင်းအိမ်ကိုရှာတွေ့ဖို့ကတော့မလွယ်လှဘူးကွာနော် it လာတဲ့ verb to be တွေis စားလာဝင်လာတယ် was ဝင်လာတယ်အငင်းမလို့ not လေးနဲ့ရေးသွားတယ်ပြီးရင် bucket လဲ easy ဆိုတဲ့ adjective ကတယ်ပြီးရင် to cut တယ်ပြီးရင် verb 1လေးကတ်တယ်ဒီဖွဲ့စည်းပုံလေးကလည်းအမှန်အသုံးများတဲ့ဖွဲ့စည်းပုံလေးဖြစ်ပါတယ်ဒါမှလည်း id ကထိုးဟာလို့တိတ်ပဲမဆောင်ပါဘူးထိုးဟာဆိုတာကိုဖျောက်ပြီးတော့ဘာသာပြန်ရမယ်ဝကြလေးဖြစ်ပါတယ်အောက်ဆုံး section C ကိုကြည့်အောင် don't forget it it ကိုမမေ့လေနဲ့ it ကိုမမေ့လေနဲ့ဟောကဲဘယ်လိုသုံးလို့လဲမမေ့ရအောင် it's raining again လို့သုံးပါ id apostrophe s ဆိုတာ it is ပါ it is raining again မိုးတွေရွာနေပြန်ပါပြီဆိုရင်အဲ့ဒါ id ရှိရထည့်ရေးပြီးရင် is ကိုရေးပူးကျင်တယ်ဆိုရင် short form ရေးကျင်တယ်ဆိုရင် id apostrophe s ရေးပေါ့အဲ့ဒါလေးကိုဒီလိုတော့မရေးနဲ့တဲ့ not is raining again ဒီလိုတော့သွားမရေးနဲ့နောက်တစ်ကြောင်းကြည့်ပါ is it true that you are moving to Dallas Dallas ကိုမင်းပြောင်းမယ်ဆိုတာဟာမှန်လားကွယ်အဟုတ်လားကွယ် is it true နဲ့သွားပါအဲ့တော့ရေးတဲ့ခါကြလို့ရှိရင် id အကြံခက်တဲ့ဒီလိုလေး is true that ဆိုပြီးတော့အဆက်လေးပြထားတယ်အဲ့လိုမျိုးတော့မရေးနဲ့လို့ပြောတာ id ကိုမမေ့လေနဲ့ဆိုတာဒါကိုပြောတာ subject ဖြစ်တဲ့အဓိပ္ပာယ်ကတော့ထည့်မပြောတော့လဲပဲရေးရင်တော့သူပါမှရေးလို့ဖြစ်မယ် subject နေရာမှာသူ့အတွက်နေရာရှိတယ်သူပါမှရေးလို့ဖြစ်မယ်ဆိုတာလေးကိုသိတာစေချင်တာပါခုရှင်းလင်းချက်တွေပြီးပါပြီလေ့ကျင့်ခန်းလေးကိုဆက်လက်ပြီးတော့ဖြည့်ဆိုကြည့်ပါနောက်မှလည်းပဲအဖြေလေးပါတယ်အားလုံးအဆင်ပြေကြပါလိမ့်မယ်